ဒီစိတ်ဖိစီးမှုနဲ့เนาะစီချိုဆက်ဆက်မှုရှိပါတယ်ဒါကြောင့်လဲဒီစီချိုเนาะကာကွယ်တဲ့နေရာမှာเนาะစိတ်ချမ်းသာနေပါเนาะဖိစိတ်ဖိစီးမှုတွေရောက်အောင်လေ့ကျင့်ပါเนาะဒါလေးတွေကပြောပါတယ်ဒါဖိစိတ်ဖိစီးမှုများတဲ့ခါကြလို့ရှင်ကျမတို့ခန္ဓာကိုယ်မှာ stress hormone ဆိုတာထွက်ပါတယ်စတ레스တရားတော့ဒီကော်တီဇောလို့เนาะအဒရီနလင်းဆိုဒီကျမတို့နှလုံးခုန်တွေမြန်လာတယ်เนาะအိတ်မပျော်တာအစပေါ့เนาะ ဒီလိုဒီ stress hormone တွေကခန္ဓာကိုယ်မှာသွေးကြိုတွေကိုအများကြီးစောင့်တက်သွားနိုင်ပါတယ်เนาะအများကြီးတက်နိုင်တယ်ဒါကြောင့်ဒီလိုအချိန်ခါဒီမှာစီချိုရှိနေပြီးသားတို့တွေပဲဖြစ်ဖြစ်ပို့ပြီးတော့စီချိုတက်ပါတယ်မရှိတဲ့သူကတော့တိတ်မသိတာပဲเนาะဒါဖြစ်နိုင်ပါတယ် stress ကြောင့်စီချိုသွေးကြိုကပိုဆိုးသလားဆိုတော့မလည်းဖြစ်ပြီးပါရေးဆိုးပါတယ်ပေါ့ဒါပေမဲ့ကျွန်တော်စီကမှတွေ့တဲ့လူနာတွေကတော့ဆရာကြီးကျမအိမ်မှာတော့သွေးကြိုကောင်းနေဆရာ เนาะเสี่ยวตูတော့มาจောက်ပြီးတော့ကျွန်မသွေးကြိုတက်တယ်မဖြစ်နိုင်ပါဘူးလောဟာဆိုလုံးဝမဖြစ်နိုင်ပါဘူးကျွန်တော် stress ဖြစ်တဲ့အချိန်မှာစိတ်ပီးတဲ့အချိန်မှာခန္ဓာကိုယ်ထဲမှာဟော်မုန်း၄ခုထွက်ပါတယ်ဟော်မုန်း၄ခုက cortisol ဆိုတာထွက်လာတယ်နောက် glucagon ထွက်လာတယ်နောက်တစ်ခုက growth hormone နောက်ဆုံးမှထွက်တယ်အဲ့မှာ adrenaline ပေါ့အထူးဖြင့် norepinephrine 4ခုထွက်တယ်အဲ့ဒီဟော်မုန်းတွေကအကုန်လုံးခန္ဓာကိုယ်ထဲအရှိမြသိမ်းထားတဲ့ glucose ကိုအကုန်လုံးပြိုကွဲပြီးတော့ glucose တက်လာအောင်လုပ်ပေးတယ်ဆိုတော့ stress လို့ပြောလို့ရှိရင်အဲ့ဒီ hormone တွေထွက်လာအောင် ပြင်းထန်တော့ stress ဖြစ်ဖို့လိုတယ်အဲကြောင့်ကျွန်တော်ကျောင်းသားတွေစာသင်တဲ့အချိန်မှာ stress ရောက် glucose ထွက်လာဆိုရင်ထွက်တယ်ဒါပေမဲ့ blood stress လို့ဖြစ်ရမယ်ဆိုရင်အပြင်းထန်ဖျားတယ်မညူမိုနီးယားကြီးဖြစ်တယ် TB ကြီးဖြစ်တယ် TB ယောဂကြီးဖြစ်တယ်ဒါမှမဟုတ်အနာပါစုကြီးအကြီးဖြစ်တယ်ဟောဒါမှမဟုတ်နှလုံးသွေးကြောကျင်းတဲ့ယောဂကြီးနှလုံးသွေးကြောပိတ်သွားလောက်ဖြစ်တယ်ဟောဒါမှမဟုတ်လေပြတ်သွားတယ်အဲ့လိုအကြီးကျယ်ယောဂကြီးကျယ်ဖြစ်ရင်ဖြစ်ဒါမှမဟုတ်ရင် ကိုမိသားစုတွေကနေတည်းရောက်တိတ်ပြီးကလို့စ်တဲ့မိသားစုတယောက်ကနေပြီးတော့တိတ်ပြီးတော့မကောင်းတဲ့သတင်းကြားအရန်ကိုအကြီးကျယ်စိတ်ဆင်းရဲသွားတဲ့အဲ့လိုကြီးကြီးကျယ်ကျယ်ပြင်းထန်မှသာလျှင်ဆိုတော့ပြောတဲ့အထူးဖြင့် adrenaline ဆိုတဲ့ norepinephrine ဆိုတဲ့ hormone တွေထွက်လာမှာဖြစ်ပါတယ်အဲ့လောက်ထွက်လာမှသာလျှင်ဆိုတော့ stress ရောက်ဖြစ်ပါမယ် stress ရောက်တက်တယ်ဆိုပြီးတော့ကျွန်တော်တို့သူတွေသာစာကြောင်းလေးလို့ထားတာကျွန်တော်တွေ့တာ stress relief နောက်ဆုံးတော့ဗာလဲဆိုတော့အချိုးရီစားနေလို့ပဲစီချိုသွေးချိုတက်ပြီးဆိုရင် 85 ရာခိုင်နှုန်းကအစားတောက်မားလို့ကြီးတယ်ပဲ เนาะကျွန်တော်ရင်ပါရကူစီကမှထိုင်တဲ့ချိန်မှာလာလို့စင်ဆရာကျမအိမ်မှာတော့သွေးချိုကောက်ပြန်ဆရာဆရာတွေ့တော့မှကြောက်ပြီးတော့သွေးချိုတွေတက်သွားတယ်အဲ့ဒါမဖြစ်နိုင်ဘူးဒါပေမဲ့သွေးတိုးကြတော့ဖြစ်နိုင်တယ်သွေးတိုးကတော့အိမ်မှာကောင်းတယ်ဆရာကြီးကျမတက်တယ်ဟုတ်တယ်အဲ့ဒါ white coat ပဲတန်းရှင်းလို့ပြောတယ်စတ레스တို့ကြောင့်ဖြစ်နိုင်တယ်ဆိုတော့ညာလဲသွေးချိုတက်ပြီဆိုရင်တော့ကိုဘာစားလဲဆိုတာအရင်ပြန်ကြည့်ပါဦးเนาะကျွန်တော်တို့ရဲ့သူ့တင်တာ၄ဆောင်လောက်ခရတာပုံမှန်ကြီးမှာအားလုံးက 85 ရာခိုင်နှုန်းကအစားတောက်မားလို့ကြီးတွေပဲ stress ရောက်တက်နေတယ်ဒါပေမဲ့ stress ဒီပြင်းထန်သော stress ဖြစ်ဖို့တော့လိုတယ်ပြင်းထန်သော stress ကမိကမတက်လေးနဲ့တွေးလိုက်တာနဲ့ရင်တုံသွားတာနဲ့ဆရာတွေးလိုက်တာနဲ့အဆူခံမဆူအဲ့လောက်နဲ့တော့မထွက်ဘူးလို့အဲ့လောက်နဲ့တော့သွေးချိုမတက်ဘူးအဲ့ဒါဆိုရင် stress ရောက်မဟုတ်ဘဲနဲ့ကြံတဲ့တက်စီတဲ့အကြောင်းအရာဘာများရှိလဲဆိုတော့ရှာဖို့လိုပါမယ်အထူးဖြစ်တော့အစားတောက်မားတာအမြဲတမ်းပေါ့ဆိုတော့ချာလို့ဆိုပြီးတော့ coffee mix တစ်ခွက်တောက်လာတယ်ပေါ့ coffee မုန့်တက်တက်ကကျွန်တော်ယောဂအတွက်ကောင်းပါတယ်เนาะကျမ်းမာရေးအတွက်လည်းကောင်းပါတယ် coffee ya နှစ်ခွက်တောက်လို့ရှိရင်တဲကျွတ်တဲ့ယောဂကာကွယ်တယ်သုံးခွက်တောက်လို့ရှိရင်အသေးကင်ဆာကာကွယ်တယ်ဆိုတော့ဒါကျွန်တော်တို့ BMG တွေမှာပါပြီးသား 33,000 ခွန်းတောင်းနဲ့8,000မှာတခြားပါတယ်အဲ့ဒီတခြားပါတော့အဲ့ဒီတခြားသွေးကျွတ်တက်တယ်အဲ့တော့ဒါရဲ့ coffee ဆိုလို့ရှိရင်အဲ့ဒီတခြားအစားကို equal တခြားထည့်ထားတဲ့အတွက်အဲ့ ကော်ဖီမစ်ဆိုတဲ့နုံးမှုနေကော်ဖီမစ်ဆိုတဲ့နုံးမှုတွေကဘယ်ကပါလဲဆိုတော့စားအုံးစီနဲ့အုံးသီးနဲ့နှစ်ခုရောပြီးထည့်ထားတာအဲ့ဒါနဲ့ပတ်သက်တော့အာတီကယ်တွေများလို့ဆိုတာကော်ဖီမစ်တောက်လိုက်ရင်တော့သွေးကြွတက်မှာပဲသွေးကြွတက်မဲ့သွေးစီလည်းတက်မဲ့နှစ်ခုစလုံးတက်မဲ့เนาะအဲ့ဒါမျိုးကအစားတောက်မားလို့တက်ထားကိုပို့ပြီးတော့ရှာကြည့်ဖို့လိုပါလိမ့်မယ်လွယ်လေကူနဲ့ဒါဆွတ်ရှောင်
Seafirm, caring for well-being.